ကရင်ဒေသကယားပြည်နယ်ရဲ့မြေဥတော်လိုင်းရှေ့တန်းစစ်မြေနယ်ပြမှာစေကူပေးနေတဲ့လိင်တူချစ်သူဆရာဝန်ဆောင်တွေဟာထိုင်းနိုင်ငံဘန်ကောက်မြို့မှာနိုဘာလကုန်ပိုင်းကကျင်းပခဲ့တဲ့2021ခုနှစ်အတွက်တွေကောင်းစုပေးပွဲမှာပေးအပ်တဲ့ Social Justice Hero ဆုကိုရရှိခဲ့ပါတယ်။မြေဥတော်လိုင်းရဲကသူတို့လိင်တူချစ်သူဆရာဝန်ဆောင်တွေအကြောင်းကိုတော့အိတ်ခေတ်ကတင်ဆက်ပေးထားတာပါရှင်။ဆက်ကဦးတိုင်းဟုတ်လားအပီဂျီနဲ့ဆောင်းမယ်နော်ဆောင်းမယ်နော်ကြောက်ဝါမလားအင်မတန်လှတဲ့ကင်းနီဒေတာကယားပြည်နယ်ရဲ့တောင်တန်းတွေကြားမှာစစ်ပေးရှောင်စခန်းတွေစီကိုလှည့်လည်သွားလာရင်ကျန်းမာရေးစောင့်ရှောက်မှုပေးနေတဲ့ဒေါက်တာအောင်စိုးထွန်းကရွှေရုံနဲ့ဒေါက်တာပြည့်ပြည့်ကျော်တို့ချစ်သူဆုံးလဲပါအာနာရှင်ကိုတော်လန်ကြတဲ့နှွေဦးတော်လန်ရဲ့ကင်နီဒေတာရှည်တန်းစစ်မြေနယ်ပြည်နယ်မှာသူတို့နှစ်ယောက်စေကူပေးနေတာ9လကျော်ကြာနေခဲ့ပါပြီ။ညမမလို့လေလက်လေးခဏပေးအောင်တူဗန်နေတယ်။တနေ့နဲ့ခဏလိုက်စမ်း။ဟုတ်လား။ဂျူနီယာတွေ၊စီနီယာတွေအကုန်လုံး yes တက်ခံရတယ်။အဲ့ဒီမှာဟာမဖြစ်တော့ဘော။ငါတို့ဒီလိုကြီးတနာပြနေုံနဲ့ဒီကောင်တွေငါတို့ဖြုတ်ချနိုင်မှာမဟုတ်တော့။ဖြုတ်ချနိုင်မှာမဟုတ်တော့ဘူးဆိုတဲ့ခါကျတော့ဘာလုပ်ရမလဲစဉ်းစားခါကျဒီစစ်ပေးရှောင်းနေဒီတိုင်းသားဒီတိုင်းမှာစစ်ကပူပြီးစိုးနေ။သူ့နေမှာစစ်ပေးရှောင်းပြည်သူတွေအများများတယ်။ဟိုဖျားနာရတယ်အများများတယ်ဆိုတဲ့ခါကျကျွန်တော်ဒီဘက်မှာပြည်နီဘက်မှာရောက်နေပြီးသားလူရှင်ဖွဲ့ရှိတယ်။လူရှင်ကြီးလေးတွေကကျွန်တော်ရှိရကိုတို့လာနိုင်မလားလာနိုင်မလားဆိုတော့အော်โอเคပေါ့ကျွန်တော်လည်းဘာဖြစ်လို့လဲဆိုတော့ဟိုမျိုးပေါ်မှာကကျွန်တော်တို့ရတဲ့လက်ကလေးကိုလူလိုက်ဟိုစန္နာလေးပြလိုက်စီဒီယံ support လုပ်ရုံလောက်နဲ့အဲ့ဒါလောက်တာနဲ့ကျွန်တော်ဒီမှာကိုရန်ကိုကြလာလုပ်ပြီးတာနဲ့ကြတော့မလဲပေါ့အဲ့ဆိုငါတို့ကဒါနားအောင်တိုက်ကိုတိုက်တော့မယ်ဘာဖြစ်လို့လဲဆိုတော့မျိုးပေါ်နေုံနဲ့မနိုင်တော့ဘူးဆိုတော့တေချာနေပြီအဲ့ကြောင့်ငါတို့နိုင်တဲ့ဘက်ကနေမနိုင်နိုင်အောင်တိုက်မယ်ဆိုပြီးဒီဘက်ကိုကြောက်လာခဲ့ရပြန်ချစ်သူတတန်၄နှစ်ကျော်ရှိပြီဖြစ်တဲ့သူတို့ချစ်သူ၂ယောက်ရဲ့ပြိပကိုပညာသင်သွားရောက်မဲ့အိမ်မက်ကိုလည်းဆွန့်လွတ်ခဲ့ကြပြီပြည်သူကာကွယ်တပ်ဖွဲ့တွေစစ်ပေးဆောင်ပြည်သူတွေနဲ့တသားတည်းသူတို့နေနေကြပါတယ်။ဒီတော့ကျတော့အခက်ခဲတစ်ခုကကျတော့ကျတို့လူနာဟုတ်ပဲဒီတိုင်းကြည့်ပြီးတော့ပဲခုကဘာစစ်ဆေးမှုမှအခြေခံကြတဲ့စစ်ဆေးမှုတွေဘာမှလုပ်လို့မရပါဘူးကျတို့ဘယ်မှာမရှိဘူး။အဓိကပြဿနာပေါ့နော်။ဟိုနောက်တစ်ခုကကျတော့ဆေးရီတဲ့ရ။ဆေးရီတဲ့ကျတို့မှလေဒီနာတာရှိလူနာတွေကိုကုဖို့အတွက်ဆေးရီကိုခွတောင်ခွတ်တဲ့ရ။တော့သူတို့ကဒီဆေးတဲ့လို့သိရဆိုတဲ့တဲတဲ့ရင်လိုင်းရောတူပေးရဲ့အလှရှင်ရောဒီကြားထဲကနေတစ်ဆင့်တယ်ပေးရလူတွေတော့အကုန်လုံးဘယ်လိုမပေးဘူးဖမ်းတာမျိုးတွေပေါ့နော်လုတ်တယ်ဖမ်းတယ်နှိပ်ဆက်တယ်ဆိုတော့ကျွန်တော်အနေနဲ့စီးရီအလူခဲနေမဲ့လေဒီကြားထဲကပို့ပေးရလူတွေရဲ့အလူရှင်တွေရဲ့လုံလုံကြီးကိုကျွန်တော်ယူဆရသေးရပါပေါ့နော်ဒီမှာဘယ်နေရာလာတာဆရာလဲဆရာ165လူနာရုပ်စိတ်ကုပင်းသူတို့ဘာမြင်ပြီးလဲဆိုတော့ဟိုဆရာတို့နေရတာအဆင်ပြေရလားဆရာတို့အရန်ပင်မဲမှာမယ်နော်ဆရာတို့အားနာလိုက်တာဆိုစကားရဲ့အမြဲပြောတယ်အမြဲပြောတဲ့ခါကျမှကျွန်တော်ဘာခံစားရလဲဆိုခါကျဒီလိုမျိုးကကျွန်တော်တို့ကအခုကြောင့်မှမျိုးကနေတမင်တက်တက်လာခဲ့တာသူတို့ကကျွန်တော်တို့ choice နဲ့လာခဲ့တာသူတို့ပြည်သူတွေမှာရွေးချယ်စရာမရှိဘူးသူဒီကကျွန်တော်တို့ဒီဘက်မှာကင်နီပြည်မှာလာရဲ့ပိုးပွားရရှိပိုးပွားရဆိုအခုကျွန်တော်တို့နားမှာဟောအသက်တရာကျော်တရာနှစ်နှစ်အဖားတယောက်ရှိသူဆိုဒီလိုစစ်ကနေပြေးကလေးကရှိပြီးပြောတယ်သူဘဝတစ်ချောင်းလုံးကစစ်ပြေးဘဝနဲ့ပဲနေနေခဲ့ရရှာအဲ့တော့သူတို့မှာရွေးချယ်စရာမရှိမနဲ့ဒီဘဝကြီးကိုနေနေရတဲ့အချိန်မှာသူတို့ကကျွန်တော်တို့လေကျွန်တော်တို့အဆင်ပြေလာဆရာတို့အားနာဆိုကျွန်တော်တို့ပို့ပြီးအားနာတယ်ဘာဖြစ်လို့လဲဆိုကျွန်တော်လည်းသူတို့နဲ့အတူတူပဲဒီနိုင်ငံသားပဲဒီနိုင်ငံကသူတို့ခံစားရတာပဲကျွန်တော်လည်းအခုမှကျွန်တော်အခုမှခံစားရဟိုလာပိုင်းပဲရှိတယ်သူတို့နှစ်ပေါင်းများစွာခံစားလာအမျိုးရှိတယ်သူတို့အားနာလို့ဒီမှာကျွန်တော်ကအခုကြောင့်မှလာပြီးတော့လေဟိုဘယ်လောက်ပင်မမှာဘယ်လောက်ဆင်းရဲပါလို့ပြောရင်သူတို့ Social Justice Hero Only One Get This is Dr. Aung San Suu Kyi and Dr. Pierre Phayochaw from Myanmar အခုလိုရှေ့တန်းနေရာတွေမှာစွန့်စွန့်ဆဆနဲ့ပြည်သူတွေကိုစိတ်ကူပေးနေတဲ့အတွက်ထိုင်းနိုင်ငံမှာကျင်းပတဲ့ Hero Award 2021ခုနှစ်အတွက် Social Justice ဆုကိုသူတို့ဆုံးတွဲရခဲ့ပါတယ် Hi everyone, I'm Dr. Aung San Suu Kyi. I'm Dr. Pierre Phayochaw. We both are doctors from Myanmar. ဒါပေမဲ့ကျွန်တော်ဒီရောက်လာရဲစိတ်ကူတယ်ဟိုကိုယ်စီကံမှာစိတ်ကံဖွင့်မှာစိတ်ကူတယ်နေလေစိတ်ကူတယ်ကိုရတဲ့လူငယ်ရနေပေါ့ကိုလေခါဝယ်တယ်ကျန်တဲ့လိုအပ်တာတွေကျွန်တော်ပံ့ပိုးတယ်ပေါ့နော်ဆိုတော့ဒီလိုပဲကို effort ကိုဘယ်သူမှအတိမတ်ပြုမခံအောင်လို့ထင်တဲ့အချိန်မှာဒီလိုကဘာကနေပြီးတော့
ခြားနိုင်ငံတွေပေါ့အတိမတ်ပြုခံရတယ်ပေါ့ဆိုတော့ခုံလဲခုံယူတယ်ပြီးတော့ရှေ့ဆက်ပြီးတော့လဲအားလုံးအများကြီးစောင့်ကြည့်နေလူတွေရှိတယ်အားလုံးအားရော့သွားလို့မဖြစ်ဘူးနောက်တစ်ခုကကျတော့ကျွန်တော်တို့ကဒီ gay ကဘာဖြစ်ကြအောင်လို့ဒီ LGBT community ပေါ်မှာလူတွေအမြင်ပြောင်းလဲလာအောင်ငါတို့မှလုပ်ပြဖို့တောင်းဝင်ရှိတယ်ပေါ့နော်ဆိုတော့အဲ့လိုခံစားကြတာဒီဟာကျွန်တော်တို့အားအများကြီးဖြစ်စေတယ်บอกว่าช่วยกันนะฮะต่อสู้เพื่อได้มาซึ่งความเขาเรียกว่า social justice hero เปียดิ social มา justice ကိုပြန်ရဖို့အတွက်ဆိုရင်ကျွန်တော်တို့တောင်းဝန်တစ်ခုပို့ပြီးပြီးလိုက်တယ်လို့ပဲယူဆတယ်။အဲကြတော့ပို့ပြီးလှုပ်ရှားသွားမယ်ပေါ့။လုံနိုင်သမျှအကုန်လုံးလှုပ်သွားမယ်။တက်နိုင်တော့အားကျွတ်မှန်တယ်လှုပ်သွားမယ်။မနာမချင်းတိုင်မှာ။အဲကြတော့နိုင်ကိုနိုင်မှာမြို့ပေါ်လူတွေလည်းအားပေးခြင်းနဲ့တကယ်ကျွန်တော်တို့လူရဲ့ missionary တွေလည်းကျေးဇူးများတင်တယ်။သူတို့လူပေးလို့သူတို့ထောက်ပံ့ပေးလို့ဆိုတာကျွန်တော်တို့အများကြီးလှုပ်ပြနိုင်တာဖြစ်တဲ့အတွက်ကျေးဇူးတင်တယ်။အဲကြတော့အကုန်လုံးဒီဆက်အနာချင်းမပြုတ်ကြမချင်းအားလုံးစိတ်တော်ဝင်နေနိုင်နေတဲ့ထိတိုက်ကြမယ်လို့ပြောချင်ပါရဲ့နှွေဦးတော်လိုင်းရေးမှာသူတို့လိန်တူချစ်သူဆရာဝန်စုံတွဲဟာကရားပြည်နယ်ရဲ့တောင်တန်းနေကြကမိအိမ်ရှင်နေဖြစ်လင်းလက်ခဲ့ပါပြီ